ားလုံးပဲမင်္ဂလာပါရှင်။တချင်းလဲနားထောင်ကြည့်နေပြီးတော့အတန် quality လဲကောင်းရမယ်။ battery အားလဲကြာကြာခံရမယ်။ကျိုးရီရှုံနေရာကိုလဲလုံးဝမကြိုက်ဘူး။နောက်ပြီးတော့ကျတော့ဘတ်စုံလဲတုံးလို့ရမယ်။ဈေးလဲအရင်ကြီးမများချင်ဘူးပေါ့။အဲ့လိုမျိုး wire လဲ earphone လိုချင်နေတဲ့အကိုတွေမှရွတ်တော့ဒီ review လေးကတော့ကွက်တီပါပဲဗျ။အဲဒီ review လေးကိုအဆုံးထိကြည့်မိသွားလို့လဲနောက်နောက်များသေးဘူးလို့တော့အားမခံပါနဲ့နော်။ပထမဆုံးအနေနဲ့သူ့ရဲ့ပြမဖွဲ့စည်းပုံကိုပြောရမယ်ဆိုလို့ရှင်တော့ဒီကောင်ကဝိတ်ကတော့အရင်မပေါ့ဗျ။ဘာလို့လဲဆိုတော့သူက 25g တောင်မရှိဘူးဆိုတော့အရင်လေးရဲ့ဒီမှာတော့မပါဘူး။ပြီးတော့ကျတော့သူ့ရဲ့ဘန်းကိုစီလီကွန်လေးနဲ့သုံးပေးထားတော့ကျတော့တော်လေးတော့မိုက်တယ်ဗျ။အထဲထဲမှာလည်းမက်တယ်ဘန်းလေးသုံးပေးထားတယ်။ flexible ဖြစ်တဲ့အတွက်ကြောင့်မလို့ကွေးလို့ညွတ်လို့ရတော့ကျတော့တော်တော်လေးအကျန်းခံနေတယ်မှာတော့ပါတယ်ဗျ။ဘန်းရဲ့အဖျားလေးတွေမှာတတ်ထားပေးထားတယ်။ battery နဲ့ circuit panel လေးရာဆိုလို့ရှင်လဲ quality ကောင်းတဲ့ plastic လေးတွေနဲ့တတ်ထားပေးထားတာဖြစ်ပါတယ်။သူ့မှာပါတဲ့တန်လိုက်လေးရာလည်းတော်တော်လေး strong ဖြစ်တယ်ဗျ။ဘာလို့ဆိုတော့ဒီမှာဆိုလို့ရှင်သူ့သူ design ကန်လိုက်တာနည်းနည်းကွာ auto ပြန်ကက်သွားမျိုးလည်းရှိရဲ။ပြီးတော့တန်လိုက်ပါတဲ့အတွက်ကြောင့်မလို့တကယ်လို့ပေါ့နော်။နှကြက်မတုံးပေါ့။တခြင်းနားမနှောင်ဘူးဆိုရင်တော့မှဒီကောင်လေးကသူ့သူ auto ပြန်ကက်သွားပြောကြမှာကိုယ့်ဘာသာကို level နေမှာတင်ထားလိုက်အောင်နဲ့အရင်လေးညာမျိုးလည်းမရှိဘူး။ပေါ်ပြီးတော့ကောင်းသွားတာကြတော့ဗောနော်သူ့ရဲ့နှစ်ချက်ကောင်းလေးတာမာတယ် solid ဖြစ်တယ်ဒါကြောင့်မလို့တော်တော်လေးတော့မိုက်တယ်သူ့မှာပါတယ် button နဲ့ poly ရေအကြောင်းပြောရမယ်ဆိုလို့ရှိရင်ဘယ်ဘက်ချမ်းမှာဆိုရင်တော့ဘာမှမပါဘူးညာဘက်ချမ်းမှာဆိုလို့ရှိရင်တော့ LED indicator ရေပြီးတော့ကျတော့ microphone တစ်ခုရေနောက်ထပ်အပြည့်သင်ဖို့အတွက်ကို micro USB တစ်ခုရေပါပါတယ်ဗျအခုလို2020မှာဆိုလို့ရှိရင် micro USB သုံးတာကတော့နည်းနည်းလေးခက်နှောက်ကြရလို့ပြောလို့ရရဗျဒါမဲ့အခုတော့မေးမိမှာပေါ့USB Type-C မဟုတ်လားဘာညာပေါ့ညီမကိုမေးမှာတော့မြင်အောင်သိရဲ့ဗျဒီညာပဲချမ်းပါနေမယ်ညီမတို့ Music Control Volume Control နဲ့နောက်ထပ်ပေါ့နော် Power On Power Flow ဘို့အတွက် Control အတွက်ကို Button 3ခုပါပါတယ်သူ့ရဲ့ Bluetooth 5.0 ကချက်ရတော်တော်လေးကိုအဆင်ပြေရယ်ဘက်ထရီကလည်းဘလောက်ကျန်သေးလဲဆိုတော့ဖုန်းကနေပြင်ပြီးကြည့်လို့ရကြတော်တော်လေးကိုမိုက်တယ်ပြီးတော့တခြင်းနားတော်မှာဆိုတော့ခါကြတော့အသက်ထွက်မကောင်းလို့လည်းမရအောင်လေဟုတ်တယ်ဟုတ်အော်ဆိုတော့သူ့ရဲ့ RBS ကဆိုလို့ရှိရင်အသက်တွေမကောင်းဆိုတာမျိုးစိတ်ပြက်စီမှာတော့မဟုတ်ဘူး။ဘာလို့လဲဆိုတော့သူ့ရဲ့ earphone tip ကဆီလီကွန်လေးတွေကတော်တော်လေးကိုနုညံ့နေ။နားထဲမှာထည့်လိုက်မယ်ဆိုရင်တော့မှအနားနာနေရာမျိုးတွေပါပြီးဆိုရင်ကြာမလို့။ပြီးတော့ခါကျတော့မတို့ဒီလိုဖြစ်လို့လည်းအတန်မလုံဘူးဆိုတာမျိုးတွေပါပြီးဆိုရင်ကြာမလို့။သူ့ရဲ့ noise isolation ကတော်တော်လေးကိုကောင်းတယ်။ပြင်ပတုံတုံအတန်ဒီပါရီတော့ကြားမနေရတဲ့အတွက်ကြောင့်မလို့တော်တော်လေးတော့မိုက်တယ်ဗျ။သူ့ရဲ့ 10mm Oreo driver နှစ်ခုရဲ့ base net travelry ကအရင်များနေရာမျိုးလည်းမရှိဘူးအရင်နေနေရာမျိုးလည်းမရှိဘူးပျောက်သွားမျိုးလည်းမရှိဘူးဗျပြီးတော့ဒီလိုမျိုးပေါ့နော် EDM လိုမျိုးနားထောင်အမြဲနားထောင်နေကြအကိုတွေအတွက်ကတော့တိတ်ပြီးသဘောမကျဘူးဆိုပေမဲ့တော်တော်များများအတွက်ကတော့အကြိုက်တွင်းမှာတော့အမှန်ပါပဲဗျထုတ်ပေးထားတဲ့ volume ကလည်းတော်တော်လေးကျယ်လို့ပြောလို့ရတယ်ပြီးတော့အချိန်တော်တော်များများမှအတန်တဝက်လောက်နဲ့နားထောင်နေရင်ကွာ log test ပိုင်းကတော့တော်တော်လေးကောင်းတယ်လို့ပြောလို့ရတယ်ဗျပြီးတော့သူ့ရဲ့အတန်ဒီယာဆိုလို့ရှင် sharp ဖြစ်တယ်။နောက်တစ်ချက်ကတော့ clarity ဘိုင်းကကျတော့တော်တော်လေးမိုက်တယ်ဗျ။သူ့ရဲ့အတန်ကတော်တော်လေးကိုလည်း balance ဖြစ်တာကိုတွေ့ရတယ်။သူ့ရဲ့အတန်ရည်သွေးကို overall ပြောရမယ်ဆိုလို့ရှင်အရင်ထူးချွန်ပြီးတော့ကောင်းနေတဲ့မှာလည်းမပါဘူး။ပြီးတော့အရင်ညံ့ပြီးတော့မကောင်းတာမျိုးလည်းမရှိပါဘူးဗျ။သူ့ရဲ့ battery life ကတော့160 mAh ဖြစ်တယ်။ဒါကြောင့်မလို့6-9 hours လောက်ကတော့တခြင်း AC နဲ့နားထောင်လို့ရတယ်။အဲတရက်လောက်ကတော့ AC နားထောင်လို့ရတယ်ဗျ။ပုံမှန်ရုံသားရုပ်ပြန်တခြင်းနားထောင်မယ်ဆိုလို့ရှိရင်တော့တရက်နှစ်ရက်လောက်ကတော့အားတော်တော်လေးခံနေဗျသူ့ကိုအားပြန်သိမယ်ဆိုလို့ရှိရင်လည်းတနားရီခွဲနှစ်နာရီလောက်ပဲကြာတာဆိုတော့အရင်လဲမမြတ်အရင်လဲမနေတဲ့အတွက်ကြောင့်မလို့အားပြရတဲ့အပိုင်းမှာဆိုလို့ရှိရင်လည်းတော်တော်လေးတော့ကောင်းနေဗျဒီကောင်လေးကဂိမ်းဆော့လို့ရတဲ့အနေထားမှာဆိုလို့ရှိရင်တော့တော်တော်လေးအဆင်ပြေလို့ပြောလို့ရတယ်ဗျဒါမဲ့ latency နည်းနည်းလေးတော့ရှိရဲ့ဗျအရင်ပြည့်ချက်နေရာမျိုးတော့မရှိပါဘူးဒါမဲ့ဂိမ်းဆော့လို့ရတဲ့အနေထားမှာတော့အဆင်ပြေလို့ပြောလို့ရပါတယ်ဒီကောင်လေးကgaming တီးတဲ့ကြီးတုံးပေးထားတာမဟုတ်ဘူးဆိုပေမဲ့ဈေးနှုန်း3000ဝန်းကျင်မှာ true earbuds ဖြစ်တဲ့ Redmi AirDrop နဲ့တခြားပေါ့နော် earbuds ဒီမှာတော်တော်လေးအားသာချက်ကောင်းတာကိုတွေ့ရတယ်။ပြီးတော့ဒီကောင်လေးကိုတော့ latency ဘိုင်းမှာဆိုရင်တော့ B+ တော့ပေးလို့ရတယ်ဗျ။သူ့ကိုသဘောကျကျကောင်းတဲ့တစ်ချက်ကတော့ဖုန်းလာလို့ရှင်ရင် vibration ပေးရလေတော်တော်လေးကိုမိုက်တယ်ဗျ။အဲဒါပေမဲ့တစ်ခါလေတော့တော်တော်လေးလန့်သွားရယ်နော်။နောက်ထပ်တစ်ချက်ခါကျတော့သူက battery အားနည်းနေပြီဆိုလို့ရှင်လေသူ့ရဲ့တန်လေးနဲ့ remind လုပ်ပေးရလေးကတော့တော်တော်လေးကိုသဘောကျစရာကောင်းပါတယ်ဗျ။ဒီတော့သဘောမကျစရာကြီးကြီးမားတယ်လို့မတွေ့ရတဲ့အပြင်သူ့ရဲ့ Oreo quality နဲ့နောက်ထပ်ပေါ့နော် latency ဘိုင်းမှာတော့တော်တော်လေးအဆင်ပြေလို့တော့ပြောလို့ရတယ်။ဒီ Remax RBS လေးရာဆိုလို့ရှိရင်တခြင်းနားထောင်ကလည်းကြိုက်တယ်။ပြီးတော့ခါကျတော့ကျူရီရှုံနေရောလည်းသဘောမကျဘူး။အတန် quality လည်းကောင်းရမယ်။ battery ခဏခဏမသွေးရပဲနဲ့ကြာကြာခံနိုင်တာမျိုး။ပြီးတော့သူ့စင်းနှုံးဝင်းကျင်ရဲ့အသင်းသင်းဖျားမယ်။ပတ်စုံလဲတုံးလို့ရမယ်အကိုရီမရွယ်တော့ဒီကောင်လေးကတော့ကွက်တီပါပဲဗျ
debut လေးကတော့ Remax RVS အကြောင်းလေးကို review လေးလုပ်ပေးသွားဖြစ်ပါတယ်။ဒါကြောင့်မလို့ debut လေးကို live လုပ်ပြီးတော့ public နဲ့ share သွားတဲ့သူတွေကတယောက်ကိုလာမဲ့ဗုဒ္ဓဦးနေ့မှာ giveaway လေးပေးသွားဖို့အစီအစဉ်ရှိပါတယ်ဗျ။ဒါကြောင့်မလို့ like and share လေးလုပ်ပေးသွားဖို့မမေ့ပါနဲ့ဦးနော်။အားလုံးကိုကျေးဇူးတင်ပါတယ်ဗျ။